အားလုံးမင်္ဂလာပါရှင်ထရိုင်အန်တာတေးမင်းကနေကြိုဆိုလိုက်ပါတယ်ဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့ဒီနေ့မှာမွေးတယ်အခုတည်းမသိသေးတဲ့သူရဲ့ကောင်းတယောက်ကြောင့်ကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ကျွန်မခေါင်းဆက်လာနေမှာအလေးပြုကြရမယ်မြန်မာတွေအတွက်ကဘာမြေကမွေးဖွားပေးခဲ့တယ်မြင့်မြတ်တဲ့သွေးတွေနဲ့တူတယောက်ကိုအကြောက်တရားမသိဘူးနောက်တဲ့တရားမရှိဘူးတို့လိုလူသားတယောက်မြန်မာ
ตู่ยะเนติชินตันเนโบโจโกตะผัดตะเจ็บปีอาจารย์เนตูคิดเตโบโจผิดฉินตูอโจชิเดตรุเนคิดเปลี่ยนอุซอรีเลยชิเดโบโจเลอเวทถั่วปีมาลุลัยเยอยู่เดโบโจอตู่โคตู่อโจเลอเวทถั่วปีมาปี่รอเปลี่ยนเวเลยเมเฟฟอรี่17ตู่โจเยมวยเนโกอมัตติยาอองเมกงบิอุญญ์อเลปิไลปาเรโบโจจูซาเปเกเรลุลัยยีฮาอานายูเรละเตยองเนโลเปลี่ยนยะโบตอลันจายาเม စစ်တပ်ဟာနိုင်ငံသူနိုင်ငံသားတွေကိုညှင့်မှုမဟုတ်လက်နက်အားကိုတကူပြုဖို့မဟုတ်စစ်တပ်ဟာနိုင်ငံရဲ့အစီအကံဖြစ်ရမယ်နိုင်ငံဟာစစ်တပ်ရဲ့အစီအကံမဖြစ်ရဘူးဒါဟာစကားရိုင်းရိုင်းနဲ့နားလည်အောင်ပြောပြတာပဲဒီစကားကိုကြုတ်ပြောတာဟာစစ်တပ်ကိုကြုတ်ပြန်နှိမ်ချနေတဲ့သဘောနဲ့ပြောတာမဟုတ်ဘူးငါတို့ဟာလက်နက်ကင်လူတွေဖြစ်ကြတော့လဲမတရားမလို့နိုင်ငံရဲ့ရန်သူတွေမဟုတ်နိုင်
ကိုညှင်းကျင်တဲ့စိတ်ရှိတယ်။အားနေတဲ့သူတွေကလည်းအာကြီးနေတဲ့လူကိုလက်နဲ့အာကိုအာနာအာကိုလှုပ်ချင်နေပြောကြတယ်။မိမိတို့ကိုယ်တိုင်အာကြီးတဲ့နေရာအာနာရှိတဲ့နေရာရောက်တော့အရင်တုန်းကပြောတာတွေမေ့ပြီးတမျိုးလှုပ်ကြတာပဲ။ဒါထုံးစံအတိုင်းပဲ။ငါတို့ကဒီလိုမဟုတ်အားနေတဲ့ကအာကြီးတဲ့လူကိုမတရားရင်မကြောက်အာကြီးတဲ့ကမှလည်းအားငယ်တဲ့သူကိုမတရားမလို့ဆိုတဲ့အတိုင်းလှုပ်ချင်နေပြကျ
နိုင်ငံဟာအမျိုးပဲအမျိုးဟာပါလေအမျိုးဟာတနိုင်ငံလုံးမှာရှိတဲ့နိုင်ငံရဲ့အကျိုးကိုနိုင်ငံရဲ့အမှုကိုပဲအခါမဆိုးထမ်းမဲဆိုတဲ့လူအားလုံးပဲရှေ့ကိုရဲဘော်တွေဟာလူကြီးဖြစ်ပြီးလူကြီးဆိုတာပါလေအသက်ကြီးတာကိုဆိုလိုသလားမဟုတ်ဘူးအသက်မကြီးပေမဲ့လုတ်တဲ့လူကြီးရင်လူကြီးပဲဒါကြောင့်ငါတို့ဟာလူကြီးစိတ်ပေါကြရမယ်အစားစားရရစင်ကြင်တတ်ရမယ်ကောင်းတီတော်တီဟုတ်တီမဟုတ်တီ
Ngadu Vidiane Masine, a jeje pime gaza soli, Ngadu shang yame. Balo beluga, Boji a badine miau baby ngadu miyababu. Swim yo gaza, Mesui gaza ha. Go down, load at a yima mano ship bazine elu. Tomorrow a bojo on sanga a dana so ma kebare. Salabi, siya monsi win badigo yida tare. Bojo mwini surega bialine no salai chimare. Bojo mwini. A chain doodle yuala daba. တနွေလုံးအပူတွေဝေးသွားပေါ့တပင်တဲပါပဲတတော်လုံးကြိုင်လိုင်းလို့တနိုင်ငံလုံးလင်းတဲ့လခဏလေးတာဝင်ရခဲ့တယ်မရှိတော့ပေမဲ့အမြဲရှိနေတယ်မပြောတော့ပေမဲ့အမြဲကြားနေတယ်မအိုဘူးမနာဘူးတေးပြီးတော့လည်းမသေးဘူးသူ့အသက်ကပြည်သူတွေရဲ့ရင်ထဲမှာလေးလေးစားရပါတော့မြန်မာနိုင်ငံရဲ့လွတ်လပ်ရေးဖခင်အမျိုးသားခေါင်းဆောင်ကြီးဘိုးကျော်အောင်ဆန်းကြီးတရားရှိနေပြီမွေးနေ့အားမြန်မာတမျိုးသားလုံးနဲ့အတူအော
ကျွန်တော်တို့ရဲ့ channel ကနိုင်ငံရေးနဲ့ပတ်သက်တဲ့စိတ်ဝင်စားစရာကြောင်းအများများနဲ့ဗဟုသုတရဝေယျများကိုတင်ဆက်ပေးတော့မှာဖြစ်တဲ့အတွက် like and subscribe လုပ်ပြီးအားပေးခဲ့ဖို့တောင်းဆိုလိုက်ပါရစေနော်။မင်္ဂလာရှိသောနေ့ရက်လေးကိုပိုင်ဆိုင်နေကြပါသေးရှင်။